function လေးအကြောင်းဆက်အောင်နော်ဒီအခုရေးမှပုံစံအခုအရှိရရေးခဲ့တဲ့ဟိုခေပွင့်ပုံစံနဲ့ဆင်တူတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီရဲ့ function ဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ်အဲ့ဒါမှာဒီခေါက်ခေပွင့်ကိုနှစ်ခါသုံးမယ်နော် git ဟုတ်ပြီဒါဘာသဘောလဲဆိုတော့ကျွန်တော်အောက် program လေးရေးနဲ့ရှင်းပြမယ် print အမှာ my last name is ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်အမှာgit ဟုတ်ပြီနော် git ဆိုပြီးဒီမှာခဏကြော်သွားလာအောင်မယ် function ပြန်ခေါ်မယ် function ခေါ်ပြီးရင်ကျွန်တော်တို့ဒီထဲမှာf name ဆိုတော့ first name ကအောင်ဟုတ်ပြီlast name ဆိုတော့ l name ဆိုပြီးကျွန်တော် key သတ်မှတ်လိုက်မယ်ပြီးရင်ကျွန်တော်ကြော်လို့ရေးလိုက်မယ်ဟုတ်ပြီနော်အခုကျွန်တော်တို့ကဘာခေါ်ပါလဲကျွန်တော်တို့ရဲ့ last nameကln last name เนาะအတူပေါက်ရေးထားတာကြော်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီထဲမှာ4000ခွဲလေးနဲ့l name ဆိုပြီးထည့်ပေးလိုက်မယ်เนาะဟုတ်ပြီကျွန်တော် run ကြည့်အောင်ဟုတ်ပြီဒီပုံစံဘယ်လိုမျိုးလဲဆိုရင်ကျွန်တော်ဒီ star နှစ်ခုထည့်လိုက်ခြင်းအပြင်ဒီထဲမှာ keyword နှစ်ခုပါလာတာတော့မှသူနဲ့သက်ဆိုင်နေတော့ပဲဆိုတဲ့သဘောအဲ့တော့ကျွန်တော်တို့က first name ပဲခေါ် last name ပဲခေါ်သူနဲ့သက်ဆိုင်နေတဲ့အတွက်ဒီထဲမှာ error မပြဘဲနဲ့ကျွန်တော်တို့ကိုသူ့ရဲ့ last name ကိုလာပြီးတော့တက်ရောက်စေတယ်ဟုတ်ပြီဒါပေမဲ့ရေးရမှာဒါလေးတစ်ခုတော့မှတ်ထားပါ last name ကိုဒီဒေါင်းကွင်းနဲ့ထည့်မယ်ဆိုရင်ဒီမှာ double quote လေးကုတ်ပေးရအောင်မနော် string မို့လို့နော် okay အားလုံးပဲနားလည်မယ်ထင်ပါတယ်